Piya Yarana Deya Yarana Danga Yarana Siyadama Dua Yodi Myanu Leso Moye Shiko Buddha Bumyo Manlya Karo Jayado Buzonda Panama Sirana Dara Pinya Uriya Duja Mimiru Aloshia Tanda Ado Mu Mati Mye Nido Naipandu Logang Doga Katin Kinyin Yamjito Naipandu Logang Tau Maya Kilita Rui Choya Nyenya Deyan Pito Naipandu Logang Mimiru Ato Sepita Vipadana Nyandi Limyanza Menyandu Jidu Pyu Naipandu Nyamau Pyu Naini Pizi Mogo Tawaga Nwewin Yogi Durosian Bono Kamya Mula Nepia Sambo Lingago Nina Piabia Yuzo Budo Jabazo Kamya Mula Nepia Sangono Nada Nebizona Mudo Shino Myapaya Pena Yojo Leso Moye Shiko Kaibi Paya Daro Ye Sibit Pidara Mudo Jidro Agama Banida Mogo Tiaro Piaji Jiduro Gondo Nyano Dugo Amieta Ora Ute Matabi Tiaro Piajima Pirika Tombongo Muena Joja Anita Tobi Kandanya Yak the Boba the Jinga Paya Aboja, Soma Hoja Dwara Mura Ubanidia Dai, Poniru Lila Dadla, Juza Dadla, Nya Yadla go, the Garang Maria, Jidu Budabame, Madi Moja dia Midong of Wajaba. Diyami Chain Laina Ludodi Ade Maumi Nyuma Doromi Madi Moja Diyami Chain Laina Ludodi Ade Maumi Nyuma Doromi Ade Maumi Nyura Dali de Chiga Dale Jaya Dini Town the one she said to Kunip Nayong Lazan said to Yenny Sayed and Jimbala and Mogo Vipadana naming the other Gambojale Chawya Nola and Ne Nana Bindia Mogo Ubandi the two down Mutagere, Rudana Mutagere, Jirosh Sierra Pia. Duke Dukaroma, Riyadi Lokamale, Doro Jidu Miara, Ero Pamado Town Boya, Nase Ligubo, the English Child Town Goa, Child and Kujama Bo, the Lori Ero Uni Anna Dana Nebo, I need the Arabia, Autoba Lala Jero, Uni Anna Dana, Town Goa, Child and Mashla Neabo. Charavai Kano Chadaraga, Tongo a child and Autovala Rema, Kano Chadara. Jude Minamuandure, Tu Chandaga, a Yenchari, Ujo Deno, Badurozari. Monjadeno, Minum with a Guru, a Tavrama, Sudan Ago, Sudan Tajana, 3 Bedore. Ujo de Koma Milavu. Yarang other than the damn Mojina, Ujo de Tama Milavu. The Lori, Edoma, Mogo to Tado, Lemijara, go. The Lori, now the Gatido, Mali at the Gadia, the Gatido, the Gajuero, Mali or the Diarida. The Lori go, the Gatiga, Marapura, like Na Ligide. The Gati beat him out, Mina Muandu. The Gatigo, Toroli, or Atika Tavrama, Hoja Soma Dware.
ဒီလိုတွေနောက်သူတို့အိမ်မှာအလုပ်လုပ်ပြီးတဲ့လူတယောက်ကနေပြီးဒီကလာသစ္စာမဲ့ပြီးတော့မှအတွင်းတရှုတလာလှုပ်ပြီးတော့သတင်းပေးတာနဲ့မောင်နှမနှစ်ယောက်နေကင်းကြောင်တော့တတ်ခံရတာကိုဒီလိုတွေအဲ့ဒါနာပတ်သက်ပြီးတော့လေဆရာတော်ဘုရားရဲ့ကြီးသူတော်တွေဒီ1324ခုဟိုအခမှာပန်းဝါမဆိုခင်လေးပေါ့အခမှာပန္တိတာဘောဓိသိဆက်ကမှုဒီရန်ကုန်ကိုကြွားရင်းနဲ့ဟို6ဓာတ်ကြီးမှာဆရာတော်ဘုရားကြီးကိုပြင့်မိဒီကလာဩဝါဒတရားချင်းမြင့်ခိုင်းတော့အဲ့မှာတန်လေခသုတ်တံဆိုတာလေးနဲ့ဆရာတော်ဘုရားကြီးမြင့်နေတယ်တန်လေခသုတ်တံဆိုတော့ကသူများမကောင်းမှုပြုနေတာမြင်နေငါတို့လိုမပြုဘူးဟာငါတော့ကောင်းအောင်ပြုမှာဒီလိုတွေနှလုံးသွင်းမှန်ပြီးကလာကြင့်ကြံတော့တန်လေခလို့ဆရာတော်ကြီးအလွယ်အဓိပ္ပာယ်ဖွင့်တာကိုသူကမကောင်းတဲ့ပြောနေတာငါသူ့လိုမကောင်းတဲ့မပြောဘူးအဲ့လိုသူကမကောင်းတဲ့ပြုနေသူ့လိုငါမကောင်းတဲ့မပြုဘူးဒါတန်လေခလို့မှတ်ပါဆိုတော့မှအဲ့ဒီမှာဆရာတော်ကြီးထည့်ဟောတာလားယနေ့ဗမာပြည်မှာတဲ့ပရိယတ္တိလောကမှာတော်တော်စွမ်းဆောင်နေကြတဲ့ပုဂ္ဂိုလ်မှန်ကတပည့်တော်ကျေးဇူးကင်းတာတော့ရှားပါလိမ့်မယ်တဲ့အဲ့ဒါထည့်ဟောတာလေဒီလိုတွေအဲ့တော့ဆရာတော်ဘုရားကြီးဟိုစာဝါချပုံတွေပါတွေကိုနှစ်ပတ်သက်ပြီးကလားဘုန်းကြီးတို့စကိုင်းတောင်ရမှာနန္ဒမူဆရာတော်ကြီးဆိုတာအဲ့ကမှာဗာတိတဘောဓိသိတ်တွေပြီးတော့အဘိဓမ္မာမဟာရဂုရုဘောဓိသိတ်တွေဆက်ကချင်းခါတဲ့ဆရာတော်ဘုရားကြီးပေါ့ဆရာတော်ဘုရားကြီးအန္တိဝါတိကတပည့်ရင်မန္တလေးမြို့ဆိုင်းနာမကဟိုချမ်းသာကြီးပရိယတ္တိစာသင်တဲ့ကြီးတီထောင်ပြီးတော့မှစာချပုဂ္ဂိုလ်ကြီးလှုပ်သွားတဲ့ဆရာတော်ကြီးပဲပြောကြပါသူဆရာတော်ကြီးရဲ့တပည့်ရင်မဲ့အသက်ကသိမ့်မပေါ်3နှစ်လောက်ပဲกว่าတယ်ဆရာတော်ဘုန်းကြီးတို့ဆရာတော်ပဲ1262ခုပွားဟိုနန္ဒမူဆရာတော်ရဲ့1264ခုပွား3နှစ်ပဲกว่าတယ်ဒါပေမဲ့ဘုန်းကြီးတို့ခုရိပ်သာသကိုင်းရိပ်သာသာထူထောင်ပါသာတော့ဘုန်းကြီးဝန်းကျင်တက်တော်ဝါတော်ကြီးတဲ့ဆရာတော်ကြီးတွေလိုက်ပြီးတော့ကြော့တာကိုနန္ဒမူဆရာတော်ကြီးကလည်းတက်တော်90လားရှိနေကြတော့90လေးမှပြန်တော်မူသွားတာပါဘုန်းကြီးကသွားကြော့တယ်သူကမေးတယ်ဘယ်မှာသတင်းသုံးလဲတဲ့ဘုန်းကြီးကမပြောပါဘူးရိပ်သာလုံနေတယ်လို့တပည့်တော်မဟာဒုက္ခမှာသတင်းသုံးပါလဲဖျားဆိုတော့အင်းနဲ့မဟာဒုက္ခဆိုလို့မေးရအောင်မယ်တဲ့မဟာဒုက္ခမှာနေတဲ့ကိုတော့ကုတိရုစေဝနာမှာမဟုတ်ရိပ်သာလုံနေလို့ကြားတယ်အဲ့ဒါဟုတ်သလားဆရာတော်ရကြားပြီးသားဖြစ်နေတာကိုဆရာတော်ကြီးကဘုန်းကြီးလည်းဟိုတဲ့ပေါ့မဖုံးကွယ်ရိပ်ပေါ့ဟုတ်ပါတယ်ဖျားလို့ရှောက်ရတာပေါ့ဟိုဝန်တာလို့ပါတဲ့ကိုမစွမ်းနိုင်ကြတဲ့အမှုကိုတော့စွမ်းဆောင်နေတာဝန်တာလုံးလို့မေးရတာပါတဲ့သူကိုယ်တိုင်ဆရာတော်ကြီးအန္တိဝါတိကတပည့်တဲ့ဆရာတော်ကြီးမှာစာလိုက်တဲ့ကမှာဆိုဝါနဲ့တကလိုက်ဆိုဝါနဲ့တကွာလိုက်ခဲ့ရတာတဲ့စာတော်ဝါမှာ200ကျော်အနည်းဆုံးရှိတယ်တဲ့ဒီကတိတွေမကြံပါမကြံရတဲ့နေရဝင်းပြီးတော့စာလိုက်ကြရတာတဲ့ဆရာတော်ဘုရားအတန်ကအောင်တော်မူလိုက်တာတဲ့အတန်ကအတန်ဝါကြီးတဲ့ဗဇက်ဖျားလက်ထွက်လာတဲ့အတန်မဟုတ်ရင်ကောင်းနဲ့လှိုက်ထွက်လာတဲ့အတန်တဲ့ဘယ်သူမှမတူဘူးတဲ့ကိုယ်ဆရာမကိုချီးကျူးတာမဟုတ်ဘူးတဲ့ဒီလိုတွေအဲ့တော့တကယ်သာနာတောင်ဒိဋ္ဌိကျထမ်းဆောင်သွားကြတဲ့ပုဂ္ဂိုလ်ကြီးတွေရဲ့ဆရာတော်တာဘုန်းကြီးတို့ကျေးဇူးတော်ရှင်ကြီးပါပဲအဲ့မှာဘုန်းကြီးကကြော့တော့ထပြန်လာတော့အဲ့မှာခြေလမ်း50လမ်းတော့လမ်းတယ်ဆရာတော်ကြီးထားလိုက်လာတယ်ဥဒုမနခဏဆိုတော့မှစာအုပ်ကလေးကင်တော့မှရော့တယ်စာအုပ်လေးချီးမြှင့်လိုက်တာအဲ့ဘုန်းကြီးနဲ့ယူသည်ယူတော့မှပြန်လာလှန်တော့ဖိုက်တော့အဲ့တဲ့မှာအဲ့ဒီကအဘိဓိသမဟာရဂုရုဘောဓိသိရတာ2ပါးကိုအဲ့တော့တစ်ပါးကမိုးကောင်းကတက်တော်86တင်တယ်အဲ့ဒီဆရာတော်ကြီးထေရုပတ္တိဖတ်ကြည့်လေမိုးကုတ်ဆရာတော်ရဲ့တပည့်ဖြစ်နေတာတွေ့ရပြန်ရောတကယ်ဘွယ်တုဂုံတူကြီးတွေအကြီးဆုံးကြီးရတဲ့ပုဂ္ဂိုလ်ကြီးတွေရဲ့ဆရာသမားအဖြစ်နေပါလားလို့ဆရာတော်ကြီးအတွက်နည်းနည်းစိတ်ထဲမှာကူယူမိတာပေါ့ဒီလိုတွေအဲ့တော့ဆရာတော်ဖြစ်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကပရိယတ္တိလောကမှာလည်းကျေးဇူးများတယ်ပြောကြပါလို့ပฏิပတ်တိလောကမှာဆိုတော့သူတက်တော်တင်ရရှိတုံးလည်းဒီလောက်ကြီးမကျေပြအောင်ပေါ့မောဂုတ်တဌာနຫນွေလေးလာကြမောဂုတ်တဌာနလေးလာပေါ့ဝါတွင်ကြတော့အမရဗုဒ္ဓတဌာနပေါ့ဆောင်းတွင်လေးလာကြတော့မန္တလေးတဌာနပေါ့နောက်ဆရာတော်ဘုရားရဲ့နေရာကမကောင်းရှာဘူးနေရာကအကျိုးမပေးဘူးပဲပြောကြပါစို့
နေရာကအမရပူရရိတ်တာဆိုလည်းမတူဘူးအနောက်ဘက်ကတန်လန်းနဲ့ဈေးနဲ့အရှိဘက်ကလည်းကားရနဲ့လူနေရက်ွက်ထဲမှာတော့ကြေရုံလည်းမရှိဘူးအဲ့လိုတွေဝါရင်းဆိုလို့ရှိရင်ဟိုရတနာကူဘောနဲ့သူညံပေါ်တော်ရိုက်နေဘာမှလုပ်မဖြစ်ဘူးဒီလိုတွေအဲ့လိုဒါမှမဟုတ်ဆရာတော်ဘုရားအမရပူရမှာဟောတဲ့တရားတွေဆိုခွေသားနေနဲ့ယထသားနေနဲ့ဒီလိုတွေဒါမဲ့ဆရာတော်ဘုရားကြီးကြတော့ပေါ်လင်းနဲ့အရှုခံပြတဲ့သဘောထားပြီးတော့ဟောသွားဟောကြဆုံးမသွားဟန်တူတယ်သူ့တဲ့အနောက်ချက်ဖြစ်ရမတူဘူးညံလူတဲ့ပုဂ္ဂိုလ်တွေတဲ့အနောက်ချက်ဖြစ်ရတူတယ်ဒီလိုတွေမန္တလေးဆိုနေရာတောင်ရှိမသွားကြဘူးအဲ့တော့လက်ဖက်သူလက်ဖက်ချောက်ပွဲယုံဟိုပွဲသားကြီးဥရှိသွေတော်မမတို့တိုက်ကြီးကိုဟိုကြောက်မှနဲ့သတင်းသုံးပြီးကအဲ့မှာပဲတရားဓမ္မတွေချင်းမြင်သွားတာကိုတော့မို့အပန်းအကြည်လင်ဆုံးတရားတွေမှာမန္တလေးဟောတရားတွေအကြည်လင်ဆုံးတရားတွေပဲဟိုဆိုကြပါစို့2လပိုင်း60ခု1960ခုနှစ်2လပိုင်း3လပိုင်းတရားတွေထိုင်ပြောနေတဲ့အတိုင်းပဲကြည်လိုက်တာကိုအဲ့လောက်ကြည်တာပဲမှမရှိဘူးမုတ်ကုတ်ဟောတဲ့ဟာတွေကြတော့တချို့တော့ကြည်ပါတယ်တချို့တော့လည်းဟိုမိုးကလည်းအဲ့တော့မိုးကမိုးရင်းနဲ့ဆောင်းတွေ2လ2ဥရုပဲရှိတဲ့မြို့ကိုအဲ့တော့မိုးရင်းမှာဆိုတော့မိုးကလည်းရွာတယ်မိုးရွာတော့မိသက်နဲ့မောင်းတော့တရားဟောတော့အဲဆက်သားနေရောပါတော့မိုးသားနေရောအဲအတန်းနဲ့ဝေးဝါပြီးတော့မှနှမျောစရာကောင်းလိုက်တာဒီလိုတွေအခုဘုန်းကြီးတို့ဓမ္မသတိပြင်းနဲ့ကြောက်တဲ့ခရတင်ဖို့ကစားဥထွက်ပြီးသားကဟို46ပဲရှိတယ်အဲ့ဒါတွေကိုပုတ်ရထုတ်လက်တော့989ပုတ်လာရှိတယ်အဲ့လောက်ကတော့မကြခင်ဘုန်းကြီးတို့ကပြီးစည်းသွားတော့မှာကျန်တဲ့ဟာတွေကြတော့အတန်တော်တရားကိုစလုံးဖြစ်အောင်ကိုယ့်ကိုကြိုးစားတော့မှာအဲ့မှာကြည်တာတွေရောမကြည်တာတွေရောကြည်တာကြတော့ဟိုလိုက်ပြီးတော့ဟိုကူးပြီးတော့မှဟိုလက်ရည်မှုနဲ့ကူးရိပ်ပြီးတော့မှကုသိုလ်ယူရမယ်ကလေးတွေကိုကြည်တဲ့ခွေတွေအတန်တော်ရွေးပေးရမှာပေါ့ကြည်တဲ့တရားတွေကိုတော့ရိပ်တာတွေကဟိုကူးကြမဲ့ယောဂီတွေတို့သီလရှင်တွေကြောင့်လဲတင့်တဲ့နာနဲ့မကြည်တာလေးတွေရွေးပေးရမှာပေါ့နေတဲ့တရားရည်ဝနေတဲ့ပုဂ္ဂိုလ်ကျတော့မကြည်တာရွေးပေးရမှာမကြည်ပေမဲ့သူကနေကြကလေးနဲ့တက်ပြီးကြလားတူးတူးလေးဖွင့်လာရင်လုံးစီပါစီနာလို့ရတယ်လူကူးရည်လို့ရနိုင်တယ်ပေါ့အဲ့လိုတွေကြိုးစားကြမှာအဲ့တော့ရောကတာလည်းဗမာပြည်မှာ1954ခုနှစ်မှာစပြီးတော့မှပေါ်ပေါက်လာတာကိုအဲ့ဒီမှာစဖမ်းလာတာဒီလိုတွေအဲ့လိုတွေစဖမ်းလာတော့1954ခုတရားတွေသိမ့်မများဘူးပုတ်ရ20လောက်လာရှိတယ်55လည်းသိမ့်မများဘူး30လောက်ရှိတယ်56ကအနည်းဆုံး16ပုတ်လား19ပုတ်လားအဲ့လောက်ပဲရှိတယ်59ခုလည်းအလုံးကြီးမများသေးဘူး30ကျော်ရော30လောက်ပဲရှိသေးတယ်သစ္စာ26ချက်တွေကြတော့59ခုတရားတွေမှာပါလာကိုဒီလိုတွေအဲ့တော့ဘယ်လိုမှဖြစ်ဖြစ်ဆရာတော်ဘုရားတရားတွေကိုဘုန်းကြီးအပြောက်ပြက်အလေလွင့်အဖြစ်မခံဘူးပေါ့အဖြစ်မခံနိုင်ဘူးပေါ့မဖြစ်တဲ့နည်းနဲ့ကူးရေးပြီးတကားလားကြောက်တဲ့ခါထွင်းပြီးတကားလားဓမ္မသတိနဲ့ပူဇော်သွားမှာပါပဲဒီနည်းနဲ့ပဲဆရာတော်ဘုရားကြီးကိုအထီအောင်ဆုံးကျေးဇူးဆက်နိုင်မယ်လို့သိတဲ့လေခံယူထားတာကိုအခုလူနေကြတာတို့စုစည်းပြီးတကားလားကိုယ့်အနေကိုစုပြီးတကားလားလားမလို့ရဘူးနော်အဲ့တော့ခုနှစ်ဥစ္စာဆိုတော့10သိန်းဆိုခုနှစ်ဥစ္စာတက်ပါသွားတာပေါ့ဟိုပြည်တို့ကြတော့အမှုဆောင်လုပ်တဲ့တကားတွေကတော်တယ်အဲ့တော့ဟိုခုနှစ်ဥစ္စာဘယ်သူပါမလဲတယောက်10သိန်းဘယ်သူပါမလဲနဲ့အဲ့လိုယောဂီတွေကိုသူကကြီးညာတော့သူပါမယ်ငါပါမယ်နဲ့ပေါ့အဲ့လိုနဲ့10ဥပြည့်ရင်ဘုန်းကြီးလာတကားရေးသက်ချတူလိုက်တယ်နောက်က10ဥစ္စာဘယ်သူပါမလဲတယောက်9သိန်းတူ9သိန်းဒီလိုနဲ့ပြည်က12စုလောက်ရသွားတယ်ဒီလိုတွေညောင်ဦးလေးလည်းမထုဘူးညောင်ဦးကဘုန်းကြီးသိပြီးကလည်းအားပြုမထားပါဘူးအဲ့တော့အလွန်ရ2စု3စုပေါ့လို့ဒီလောက်ပဲအောင်းမိတာလားလက်တွေကြတော့8စုလောက်ရတယ်သူကလည်းမထုယောဂီမများပေမဲ့ဟိုယာတိနာနေဟိုမရိတ်သိမ်းတဲ့မသိမ်းသေးတဲ့အချိန်ဖြစ်တော့များလည်းစကားဝင်ကြတာကဟိုတောသူတောင်သားတွေများစုကိုညောင်မြို့ဘောကသကောင်းဝင်တာနည်းနည်းပါတယ်အဲ့တော့ဘုန်းကြီးကလည်းကိုအားရပဲပြရယောဂီနည်းတယ်နဲမယ်ကြိုးစားကြတယ်ကြိုးစားကြတော့8စုရလာတယ်ပုံးလူတာက3စုပေါ့အရေးကြတဲ့လူတာက5စုပေါ့ဒီလိုတွေဒီမှာလဲ5စုတော့ရပါပြီ
အရင်ဘွဲတော့လည်း9သူနဲ့ပြီးသွားတယ်ဒီဘွဲလည်းခု9သူပဲရသေးတယ်နှစ်ဘွဲပေါင်းမှာ10သူရသေးတယ်ဟုတ်ပြီးတဲ့တပေါင်းလာဘွဲတုန်းက18သူတောင်ရတယ်ဒါပေမဲ့ရသလောက်ပါပဲဘုန်းကြီးတို့ကနဲတယ်များတယ်သိတဲ့မအောင်မေပါဘူးကျေးဇူးတရားနားရတဲ့ပုဂ္ဂိုလ်တွေကလူကြတန်းကြမှာပေါ့နောက်တစ်ခါပတ်သက်ရှိတဲ့နဲ့လူညမလူတာတတာတရားကြီးမှလူတာတတာတရားရှိတဲ့ပုဂ္ဂိုလ်တွေကမနေကြပါဘူးလူကြမှာပါပဲကဲပြောကြအောင်နော်သူလာသောတာပန်ညာတွေပြန်နှွှေးလိုက်ကြအောင်လို့ခန္ဓာဖြစ်တဲ့လို့အမြဲတည်းသဝိုင်းတေသနာတော်အရင်စိုက်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဩရဏတာသိတတ်တဲ့ဖြစ်တတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပါတွေအာထုဘာလေပြုမြင်မှုသင်္ခါရအာထုသည်ပြုမြင်မှုသင်္ခါရဘာကြောင့်အာထုဘာလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုမြင်မှုသင်္ခါရအာထုသည်ကြောင့်ကျသဘာအဝိဇ္ဇာပိစယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားဘက်တို့ကြောင့်ကျိုးပေးရပါလေပြုမြင်မှုသင်္ခါရအာထုလို့ပြုမြင်မှုသင်္ခါရဘာကြောင့်အာထုဘာလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုမြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုးစပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမေုံလေးတွေပြပါခန္ဓာ၅ပါးယုံနာတရားတိတိကျပြမကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားတိတကိုရှင်တွေကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားဒီအလိုလိုပေါ်လာသလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ဒီဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရဒီဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလဲဒီကိစ္စစင်ဒီတန်တရားစင်ဒီဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စီတာသင်္ခါရတို့လားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတို့ဘာပါသလားခန္ဓာဖြစ်ခြင်းမှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတို့မပါတဲ့သဘောကြတော့ဗာတိတိပြောသက်္ကာရိတိပြုခန္ဓာဖြစ်ကြောင်းညာရှင်ရဘာစဉ်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနာလေရာတိပါပြု၍ဘာသင်နေပါလိမ့်သက်္ကာရိတိပြုလက်သက်္ကာရိလည်းပြုတဲ့ဝိသီကလည်းသင်တဲ့သို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလတော့အလိုကြပါလိမ့်ကျိုးတရားတွေလားအကြောင်းတရားတွေလားလုံလေပြီးသောတိတ်ကာလတော့အဝိဇ္ဇာသင်္ခါရတွေဆိုအတိတ်ကြောင့်တရားနှစ်ပါးအထုကြတဲ့အောက်ခန္ဓာ၅ပါးတော့ဘယ်ရောက်သွားပါလဲချုပ်ပြခဲ့ပြီးကွယ်လွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲတဲ့သဘောကြီးလို့အတိတ်ကြောင့်တရားနှစ်ပါးအထုကြတဲ့အောက်ခန္ဓာကချုပ်ပြကွယ်လွန်တည်ကြည်ခဲ့တာသဘောကြရင်ခိုင်နေမြဲတယ်လို့ယူမှာတဲ့ဗာလိတိပြောမလဲသတ္တရတိပြုတ်သည်သို့သောအောက်ခန္ဓာ၅ပါးဒီမခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြကွယ်လွန်တည်ကြည်ခဲ့ရ냐တော့လေတည်ပြီးတော့ပြတ်သွားပါလားသူချုပ်ပြသေးဘောဝင်သွားတယ်နမသူနာလားသူနောက်တာအသိခန္ဓာတင်ရဖို့သေးဖို့ရေအဝိဇ္ဇာသင်္ခါရတိဆိုအကြောင်းမျိုးစီအပြင်ခြေသိပြုထားကြသေးသလားတည်ပြီးတော့ပြတ်သွားတာမဟုတ်တာသဘောရရင်တည်ရင်ပြတ်တာပါပဲလို့ယူမှာတဲ့ဘာတိတိပြောမလဲဟုတ်စရပြုတ်တယ်ဒါအတိတ်ခန္ဓာဟောင်းခန္ဓာအပြက်ခန္ဓာပဲအကြောင်းခန္ဓာဘက်ကနေဒိဋ္ဌိဖြုတ်ပြတဲ့နီးလို့အောင်မိတာပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့မြတ်တူနေကြပါလိမ့်များဒါယခုပြည့်ပြစ္ဆုတ်ပံကာလမှာပြစ္ဆုတ်ပံကျွတ်တော်လာပြည့်နေအတူနေကြတဲ့အသစ္ခန္ဓာ၅ပါးကြီးကလည်းအလိုလိုပေါ်လာလားချိုးပြက်ကွယ်လွန်မပြီးဖြစ်တဲ့အောက်ခန္ဓာ၅ပါးရဲ့အကြောင်းမကင်းသောအပြင်ပေါ်ရတဲ့အကျိုးတရားတွေလားဒါပေကွယ်လွန်မပြီးဖြစ်တဲ့အောက်ခန္ဓာ၅ပါးနဲ့ပြစ္ဆုတ်ပံကာလမှာအတူနေကြတဲ့အသစ္ခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးဆက်နေသောဘောကြရင်ကြောင်းကျိုးပြတ်တာပါဘလို့ယူမတဲ့ပါဠိတွေပြောမလဲ
Surani built there. Those of Pisu Bangalama, Dunija, the Kananaguro, Chubia, Kualungabi, Hanangavadi, the Zudi, the Dudi, the Binda, the Modama, like Lana Mavala, Kulana Mavala, Shui Lana Mavala, Young Lana Mavala. They can't know the way, Hongkong, like Banana, the boy, Kana like Navalo, you might body the Biomale. Tapadadi, the beauty, Becala, Bebo, Becana, Mamma Boga, the Ramabara, the boy, Takari, Hongkong, Macami, the boy, Chubia, they were one another boy, Tapadadi, the beauty, a Jomabel, a Jubi, the Canada, the Yabona, the boy, if you go to watch a body debut, if you go to watch a body debut, pay a mamma, put that one bar of the watch a body debut. That piece on long those who love the Banyan, Yamaglo, they met Tajava, Taliponia, Papiro, needing Nubi near the door. Tiago, Titi of Amdun and a Bogurigero, Dinanilo, so the name of Pine. Krimari, Jomaji Bo, Eddie Jumiare, Pono Yemedima, Horo, I Pono Yeda Lodoma, no one Maka Hora, oh, Lewa Yeda Pidaibo. Aaron do other shit and Mala Chaula Chini. At that diaconate on Shidore, hey Boja, Titula Dora Banyano Doa, oh, Bride de Lo, Pazaka Jonida, the Lodi, the Mama Jodo, the Dalido, Pine Vide. The gale at the Congo, they are con a name of them. Pure Biomuna, but do Madame Demu. Galili Bua, a diamond garden. The Lodi. Elo Jidimialu, Tidio, Amdun, and a Boguri. The Nevin, or Yan Yana Boguri, Pipiago, Shinyan, Amadun, and Boguri, Jaro. The late Mapiapo, Loyin, Tayama Ponia, Eddie Judy, no Ubi de Gala. I jumped on them and no Benida. Capitandia Vepioja, no? To Bombi and your father is a Puzola Jandu. He do Bizio, Aramana Bizio, a DVD Bizio, Anandra Bizio, the man Andra Bizio, the Hazada Bizio, Inya Minya Bizio, Nadia Bizio, Uba Nadia Bizio, Urizada Bizio, Pizazada Bizio. Hadivana Bizio, Kama Bizio, Vivaka Bizio, Ara Bizio, Enria Bizio, Dana Bizio, Mega Bizio, Tambioda Bizio, Vibioda Bizio, Hati Bizio, Nadi Bizio, Vigada Bizio, Avigada Bizio. Pisayo, no? Padao days, Padao than I tell Yapin and Yayadan in a pit in the Pisayo Mobu, Pisayo, Joe Yurigo Montane, Joe Patambuzonia, Pisayo Yapinide, Yayadan Ya or Yapin and Mapidiabu, Padao than I Pidia, Pisayo, Erama Dandra, Mama, and Maria Nadia Pididi on Bigavi, no? In the Uban Nidia Piso Pioja. Ubanida, Ajido Miadia Pene, Jidi Vida, Ubanida, Piso, Lomidava. To Umaga, the modern you are a moji, the demo of me, you are a tipping down and Tatua Bonua. Ajido Miadia Pene, Ajido Miadia, a chant top and pippin, Jidi Vida Gadore, the Lulibuma Bedare. Error. Ubanida, Pizodi, Burima, Kudala Dama. Bizimana, Gudalana, Damana, Ubanida, Bizina Bizio, Burima, Shishina Pigono, Bizimana, Nana Pigono, Burima, Shishina Pigono, Gudala, Dama, Gudo diarodi, Bizimana, Nana Pigono, Gudalana, Damana, Gudo diarua, Ubanida, Bizina, Ajida Miadia, Chandoma, Ubanida, Bizia, Dadibi, Pizo Bacaro, Gidi, Hodi, the Luzare, she Gudua, no Gudu. Ajida Miadia, a chant of Mabine, Jidi Bobabe, and with Dan Ramina, Muigre, Muigan, the Habio Tema, with Dan Ramin no? Unu Pialonga, Muigan Dama, Mumuja the Gabiora, Tumboa,
မောဒရာတဘောဘောအဲ့တော့မွေးတဲ့သူ့လက်ထက်တရားမင်းကနတ်ဆေးတောင်လေးထက်လှုပ်လိုက်တာကိုဆေးတောင်လေးကင်မွေးလာတော့မေတော်ကြီးကမေးတယ်ချစ်သားတဲ့ချစ်သားလက်ထက်ဘာလေးလဲတဲ့နတ်ဆေးမေတော်တဲ့ယောဂမှန်တောက်တယ်တဲ့မုံမရင်ဘယ်လိုစစကားပြောတာအဲ့သူခမဲတော်ကြီးကသူ့ဖေကြီးကဥယျာဉ်ကောင်းဝင်တာဖြစ်နေတာဘာဆေးနဲ့မှမပြောက်ဘူးပေါ့အဲ့လိုလဲတိလိုက်ရရောတခါဒီနတ်ဆေးလေးတခါရှူလိုက်တာနဲ့ပျောက်သွားယူပြစ်တယ်လို့ပျောက်သွားတာဒါနဲ့တခါလဲကြည်ညာပြီးတော့မှအနာရောဂါမျိုးစုံဘယ်ရောဂါပဲဖြစ်ရှိတဲ့လူလာကြခုရက်တော့ရေပေပါကြီးတွေလို့ပေါ့လေအဲ့လိုတွေထည့်ပြီးမှဒီနတ်ဆေးတွေတွေးတယ်ပြီးတော့မှနဲ့လေးတခါလဲသတိလောက်လေးတွေထည့်တော့မှအဲ့ဒါတခါလဲတောက်ရတယ်သုံးရတယ်လို့အကုန်ပျောက်တာသူလူကျေးဇူးများတာဒါမို့ဖရာအလောင်းတော်ကြီးများဖရာဖြစ်မှာတတ္တဝါတွေကျေးဇူးများတာမဟုတ်ဘူးလို့အလောင်းတော်ဘဝတွေကျေးဇူးများလိုက်တာလို့အဲ့ဒါမှအမရဗုဒ္ဓမဟာကရုဏဆရာတော်ဘုရားဘုန်းကြီးတို့ဟာတဲ့ဖရာဖြစ်မှာဗုဒ္ဓံတရဏံကိစ္စမကြီးညိုတာမဟုတ်ဘူးတဲ့အလောင်းတော်ဘဝတွင်ကြီးညိုလှပြီတဲ့ကြီးညိုစရာတွေကိုအဲ့ဒါမဟောတရတဘဝမွေးမွေးခြင်းစကားပြောတဲ့ဘဝပေါ့ဝိသန္တရာမင်းလည်းဒါမွေးမွေးပြောတာပဲမွေးတာနဲ့တခါတည်း तू ကပုဒ္ဒရိမိပဲမေတော်မဟုတ်ပုဒ္ဒရိမိပြားကြီးကိုအဲ့တော့စပြီးပြောတာကိုကမေတော်ဘာမှလှူစရာရှိတယ်လေတဲ့ဒီလိုတွေချစ်တာမပူနဲ့တဲ့ချစ်တာပြည့်စုံတဲ့အမျိုးမှလာလူဖြစ်ရတာတဲ့စိတ်တည်းညလူရသေးမယ်ဆိုတော့မှအဲ့လိုတွေလက်ထက်တကလည်းအပြားတစ်ထောင်လောက်ထည့်ပေးရတယ်အဲ့လိုတွေသူကလေးတို့မှရင်သူ့အထိန်တော်တွေပါတယ်ခါသူ့ပရိလေးစင်မလားပရိချုပ်ပြီးတော့ပေးတာဒီလိုတွေအပိကံကဝါနာပါလိုက်ပေါ့လေးတိကဝါရတင်ပါရမီဖြည့်ခဲ့တော့ထုံးလာပြီကိုလူဘဝနဲ့နောက်ဆုံးပါရမီဖြည့်တာအဲ့ဒီပါရမီဖြည့်တယ်ဘွာဝေသန္တရာမင်းဘဝပဲဒီလိုတွေနောက်ဆုံးသိတ္တမင်းသားဘဝတော့ခမရတို့ကြားဘူးပြီးသားတွေပဲဟုတ်ဗလားမြောက်ရခုနလနှမ်းမိကလာအေကောဟာမသမိတေထောဟာမသမိဇေထောဟာမသမိလောကကြီးငါအများဆုံးငါအကြီးကျယ်ဆုံးငါအချီးကျူးလိုက်ဆုံးဒီစကားသုံးရဲတောက်ပြောတာကိုမွေးမွေချင်းပြောတဲ့တဲမှာအဲ့လိုပါတယ်အဲ့တော့ဝိသန္တရာမင်းဟာအလှတောင်းဝါနာပါလိုက်တာမွေးတယ်အဲ့လိုတွေသူစီမှာအလှခနာလာပဲစီမလှခြင်းမှုမလှနိုင်မှုတော့မရှိဘူးနောက်ပဲဆိုတော့လည်းတိုင်းပြည်ရဲ့အသက်သွေးကြောဖြစ်တဲ့ဆင်တော်ရဲ့ဆင်ပြူတော်ရနာလားလူတော့လားလူခနာလှူလိုက်တာပဲအဲတိုင်းပြည်ကမကျေနပ်ဘူးပေါ့တိုင်းပြည်ကမကျေနပ်တော့ဝိုင်းအော်ကြတော့ခမဲတော်မေတော်ကနှင်ထုတ်ပြရတာကိုအမှန်တော့သူ့ဘုံကညောဖြစ်လာတဲ့ဆင်တော်ဒီဆင်တော်ကအဲ့လိုသူ့ဘုံကညောဖြစ်လာတဲ့ဆင်တော်သူ့သဘောကြသူ့လူမဲ့ဆိုလူနိုင်တာပေါ့အတိုင်းပြည်ကဘာမကျေနပ်တယ်လို့လဲပေါ့သို့တော့လူတွေအတ္တသမားတွေကိုဒီလိုတွေနှူးတာပဲအဲ့တော့ရှေ့ကုသိုလ်နောက်ကုသိုလ်ကိုသူ့မှာကျေးဇူးပြုနေတာပဲနောက်ပြီးသားမရတယ်လူသားတော့ဇာလီမင်းသားနဲ့တမိတော်ကနာသိမင်းသမီးလည်းလှူတာပဲနောက်ပြီးမတ္တိမိဖုရားလည်းလှူတာပဲတလောက်လိမ္မာရေးချနဲ့တော်ဝင်မိန်းမလည်းလှူတာပဲအဲ့လိုတွေသူ့မှာရှေ့ကုသိုလ်ကနောက်ကုသိုလ်ကိုကျေးဇူးပြုနေလျက်တယ်ခဏတို့လည်းမထူဘူးခုဒီမှာအိမ်ကထွက်လာတဲ့ကကုသိုလ်စိတ်တွေနဲ့တရားဘောသွားမယ်တရားနာမယ်သစ္စာတရားနာမယ်ပဋ္ဌာန်းတရားနာမယ်ပဋ္ဌာန်းတရားပဋိသသုံးဘဝနည်းနဲ့သစ္စာဆက်အောင်နာမယ်ကုသိုလ်စိတ်တွေကဒီလိုတွေဖြစ်နေတာအဲ့တော့ကာစီတော်လည်းကုသိုလ်စိတ်နဲ့ခုဒီမှာလာတော့လည်းမထူဘုန်းကြီးစကြော့ရရင်ခင်ဗျားတို့ဥသုံးချိန်ချရတယ်ကုသိုလ်ကဖြစ်နေပြီအဲ့တော့ကြော့တော့လည်းကြော့တဲ့စကားတစ်လုံးပြီးတစ်လုံးကိုယ်စကားရှေ့ကုသိုလ်ကနောက်ကုသိုလ်ကိုဆက်ပြီးတော့ကျေးဇူးပြုနေတာဒီလိုတွေခုတရားတဲ့တဏှာနာပြီးရင်တခါတဏှာထိုင်ကြအောင်ပါအဲ့ဒါရှိကတရားနာတဲ့ကုသိုလ်ကတရားထုတ်တဲ့ကုသိုလ်ကိုကျေးဇူးပြုပြန်တာဒီလိုတွေအဲ့တော့ဒီအချိန်ကိုတက်ကောင်းရှိခေါ်တာဘဝအရတော်တယ်ပြောရမှာပေါ့အဲတန်ត្រာမှာလောဘနဲ့အသက်ရှိခဲ့တဲ့ဘဝတွေကအသင်္ချေနာနာဒေါသနဲ့အသက်ရှိတဲ့ဘဝတွေအသင်္ချေနာနာမောဟနဲ့အသက်ရှိတဲ့ဘဝတွေအသင်္ချေနာနာဒီလိုတွေအဲ့တော့ကိလေသာ7ပါး14ပါး1500ကိလေသာဥသိပြီကလည်းအသက်ရှိတဲ့ဘဝတွေကအသက်ရှင်တဲ့ဘဝတွေကအများဆုံးကိုတလိษံဆိုတော့ဘာမှကိုတခါကုသမအကုသမမသိဘဲနဲ့စားမယ်အိမ်မယ်မေရုံမီဝဲမယ်ဒီသုံးမျိုးပဲသိလို့သူတလိษံခေါ်တာကိုတနည်းအားဖြင့်မက်ဖို့မှာဖီလာကလာဖြစ်တဲ့တတ္တဝါတွေဖြစ်နေလို့တလိษံခေါ်တာကိုဘာကုသိုလ်အကုသိုလ်မှသိမလဲပေါ့ဒီလိုတွေအဲ့လိုဘဝတွေအဖြစ်များခဲ့ပြီးပြီဒီဘဝလေးကအ
Amadan, a metron. The Ametro, you metro, the Nazum did it. Nandara Matakama, my people, to the Hong, Bodu, to the Hong, a Sima, Bodu, go Saibo, go change the arm. Josaja, ma. Now the man, the love, Kone, Queen Yiduraga, Tutti and be Pian Jomo, Chowman Mino, Omitaba. At a Hodene at the Denta Lugi like this, only don't out there. Oh, Piabo Magina, saving guy, who that I need to have saving guy you through a losing garden, not on a total shape Yemoya, when they did that. That end is a money popular, Kali de Yola. Don't know what Jimmy did. The Ludi, don't know where that's don't additional Tanya Danjet in the same changing Boarabo. The Americana Yaro, the Malan, Nimilun the Yarado, Nimilun, the Mimu, the Nini the Yaram, somewhat Havabo. To the Ludi Alima, Pamama di Duabene, for any go shoulder, Nina like that. The Lubi Luba Yagera, Mane, I mean a Yava Yagerole, the Lu, oh, Payasoma, City Mamma Netraga, I mean, do ya Jomagera, oh. The Ludi Piazroga, a car alga, Bonnie, and Yomobu. Amadan Jada Marga, alone you go Jalama, Quatinji, Nanda the Karaga, Mahakaba, Adenji, Yidolumia, Adenji, Pia de Suma, Boman, Dunya, Gavatunya, Gavatunya, Gavati, the Ludine, Payamuya, Kaka, Lagraga. Chidan Bono Pia, Lady Gavati, Bari Pidian, Kakarima, Payali, Nachi to be, Nachi to be Bonabe. No got the Sudara, Nemara, Norato, Taramana, Gava, Ledu. Paragaba, Madun, and Trelamet, Payabu and Gavagale, said the Cavare, she did, Neji to Rabiole. In a Mahakababon, lady in a Kababon, Gudon, Gurong, Guya, Guya, she said Gugavaga, Payamu and the Donya Gavari. The Ludi, early Kama, Payamabune, Payamabune, Kagalama, Donya Gavama, Pinaji, Dedi J, Dubogo Pinola, Pajium Yamalebo. The Ludi, Damo, Payapun Radi. Edo Turogon Dakan Yendan a Bogure, Jidumia on Juzama, Kar, Omidava. Do Viagora Mia Menota Daba, Don Baduraga, Nama Bogo, Lubonzam Nika Miata, Lumiga Miata, Lubonzaboga Yamadago, Menota Daba, Don Bal, Horamurambo. The Luturogon Tia, Piquin Dada, Boguri, tell me Turogon Dia, Lila like that, Juzan Boguri, then you Turogon Dia, Mekema, Piquin Yade. Boa Banshin de Uma, Meloda, Boa, don't know about Horamudi. The Ludi, Edo, Mimi, your boss, and Yamakamo, who Mandara Matakama, Mapula, Turovon, Baduli, go Sambo, go chin in the Juzamaka. Did I believe in a thing I sing a pepper horse, the Lu Amandi Juzamaka, and Mialan and Lilo Mapipi, Mialagaro, Mialanero, the Jua, and Miamuga, the dog of Miatadin, Mialu Genombo, and Miabedoro, good Wayoma, Madoya, Atoma Pimali, Betaka Madoya, Belubi, a believer, Siam Lebo. The Ludi, a believer, Miena, Ingado, and Nejagavida, a bedudra day. Did you got a believer and a dinashing up there? A low lumia, Payasuma, Sidimam, and Dojo Sodigo Yajara. Mimu level by my yaw, Juza Bijava. Purima, Gudala, Dama, Pitimana, Gudala, Damana. Ubaneda Bidina Bido, Purima, Shishin and Picono, Kudala Dama, Kudo Diarodi, Kudo Diado, Kudo Canari, Beno. Ero Tia Kudo Diadroga, Kudo Yashidoga, Tada Diago, Tada Diadroga, Yoji Mubabe, Paya Sumana, Jimmy, Yojimu, Paya Jidro Gonori, Yanona, Jimmy, Yojimu, Paya Suma Lina, Jindonere, Mangarona, Jimmy, Yojimu. The Yonjimu Yankan Bidoma, do the down to the Pilani Nago. The Yonjimu Yankan Bidoma, Ubodila, the Saudi and the Pilarago. Don't that they got Leonard to the day. Leshima, Ola, a Jana Pina Yao, do 9 and a Junan Yanane. Lama Mejida Bogo, Papa Yana, Babiga, Dulu Swallow, Jane that Chauchi Melebo. The Luri, Chutada, dear Webia Jane Hari, Ero, I don't know about the Lule, Pomino. Amarabura, Kura, Soma Bajababi. Two me body letter to my. Now, the Miji letter Jolati, Dime. Bude, Loma Lujara. Ero, Sanami, Tamangamurale, O Maraburama, so Nathan, Mazi. Ero,
ngã thì chép rồi nấy thì cái mố bé để ôi nhà hiện là nè để từ lúc đi nấy cái đùa lao là mấy cái phá cái mấy rồi đi tới mấy gì biểu gì bà về tu bé sẽ bị mà ta nam bị cái tập hội bà về từ lúc đi phong rồi nhắm phía cái là mà ra bùra cán đâu mà nhắm phía cái là xong cả hồ đi mà toa ra để cô rồi đi ấy đi cô suy cái cô lo à suy cái cô toa cha từ lúc đi phong nhớ được cái nào ai rồi làm được ở trong tí chứ lo hồ ta cô yên này lại bị cái ai cô xong khăn gì đấy hậu đấy hồ ở ta giao chú này cái là xong được coi gì coi rồi nó tụi bây giờ thế này lòng này đó đó là giá vậy bộ nó cái hiện là cái lâu này chỉ dùng chỉ nàyအဲ့တော့တခုတစုံစီတကနှစ်ခွက်လောင်းလိုက်တော့တဖားစားလို့မကုန်ပေါ့ဩဒလူတွေကိုလို့အဲ့တော့တပည့်၄၅ချက်ကျတော့လောင်းမပြတ်ဘူးပဲဒီစံချိန်တိုင်းမှမရောဘူးပဲတပည့်20အစိတ်ဖြစ်တော့လဲလောင်းနေတာပဲအခု1000ကျော်1900 1000ကျော်ဖြစ်တော့လဲလောင်းနေတာပဲဒလူတွေကုသိုလ်သမားကုသိုလ်အထုံပါနေတာဘုန်းတို့စကိုင်းဟိုရက်ွက်လေးနာမည်မပြောပြရသေးတယ်လေတော့နေထိခိုက်နေမှာဆိုလို့အဲ့လိုတွေအဲ့တော့ကိုဒေါက်တာရှင်စေကိန်းသားတို့ရက်ွက်ပါပဲအဲ့တပည့်တမန်ငါမှုတော့လဲဆုံးလောင်းတဲ့အလေးမရှိဘူးဒီလိုတွေနှစ်ချက်သုံးချက်ဆိုလဲလောက်မှာဘူးပဲဒီလိုတွေအဲ့တော့ရေးခင်းပြတော့20စိတ်ဖြစ်တော့လဲပို့ဆိုးတယ်မလောက်နိုင်တော့ပါအခုဆိုတော့လောက်မလောက်တော့ဘူးဒီလိုတွေအဲ့တော့ကုသိုလ်နဲ့ဝါနာကုသိုလ်ပြုနေကြဖို့ကကုသိုလ်ပြုကိုပြုရမှာဒါမို့သူတော်ကောင်းတွေအထုတာလဲဝါနာပါနေအောင်ကြိုးစားရတယ်ဝါနာပါနေအောင်ကြိုးစားရတယ်ဒီလောကလေးတွေကိုလုံနေရပုံကိုယ်တွေကအဲ့တော့ဒီလောက်ရဒီအလုပ်မှလောက်ရသေးလို့ရှိရင်ဟိုစားမဖြစ်ဟိုစားမုံအိတ်မပြောအိတ်လိုမဖြစ်တယ်လို့ပေါ့လေဒီလိုပြောင်းကြိုးစားမှာခုဘုန်းကြီးဒီရွှေဟိုရန်ကုန်ရောက်တဲ့ခါမှာရွှေတကုံကတရက်မှမပြတ်ဘူးဘုန်းကြီးမနဲ့မဲ့တယ်ဆိုတက်တယ်ပထမဆုံးဖွင့်တဲ့တကားဘုန်းကြီးဝင်တာပဲပထမဆုံးတက်တဲ့ဓာတ်တွေကဘုန်းကြီးပါသွားပြီပဲဒီလိုတွေအဲ့ဒီမှာတကတွေ့ရတယ်တကားကြီးတယောက်ဟိုကော့တောင်းဘက်ကနေပြီးတော့ဒီမှာအခြေချနာခရိယန်ကလည်းဗုဒ္ဓဘာသာကူးလာတဲ့တကားကြီး16နှစ်ရှိပြီးတော့တရက်မှမပြတ်ဘူးမိုးရွာလည်းထီဆောင်တက်တာပဲတဲ့ဒီလိုတွေဟိုဘိတ်ကနေပြောင်းလာတဲ့ဒီကမာကြီးသူနဲ့တွဲပြီးတယ်ကလားအများအားလာနေတယ်သူကလည်း12နှစ်ရှိပြီတရက်မှမပြတ်ဘူးတဲ့ဒီလိုတွေအခုမနေ့ဟိုတာကီတာလာရတယ်အဲ့ဒီတကားကြီးကလည်းမတူဟိုဘာလဲဟိုက်ချက်ကလေးနဲ့လာနေတယ်သူလည်း6နှစ်ရှိပြီဒီလိုတွေဩသူတို့မှမတက်ရမနေနိုင်ဘူးတဲ့တပည့်တော်တို့ရတယ်ဒီလိုတွေရွှေတကုံဖူးရရင်တေးပြောပြီးလို့စိတ်ထဲကိုဒီလေးအောင်မိထားတာတဲ့ဒီလိုတွေအဲ့တော့ကုသိုလ်ကအင်္ဂါထွက်ညအိတ်ကြရရင်မနေ့ကျဖျားတဲမဲ့မနေ့ကျဖျားတဲမဲ့ဟောကုသိုလ်ကဖြစ်နေပြီဟိုတခါရဆိုမနေ့ဆိုသူကတဏှာဝဲဆိုထပ်တော့ဆုံးကကိုယ်တိုင်ချက်တာလူတွေကိုယ်တိုင်ချက်ပြီးကလာဟိုဆုံးအိုလေးသေးလေးနဲ့အဲ့လိုတွေလော်ရီကလေးတွေဒီအထုပ်ကလေးတွေနဲ့သူတို့လာတော့စွတ်ကြဲအမြဲတမ်းတဲ့ပဲအဲ့လူအိတ်ထဲမှာသူအင်ကြီးပါတယ်ဆုံးတော့ကမန်တွေကမှအင်ကြီးတွေပါတယ်ဝတ်လဲပြီးတော့မှယူသည်ဆုံးတော့ကတာအဲ့ဒါဘုန်းကြီးတစ်ပတ်ကသူ့ပေးထားတဲ့မြေတပိတ်ရှေးတပိတ်ကလေးနဲ့တူပါတယ်အဲ့လေဟိုဘာခေါ်မလဲဟို TV တဲ့ဖြတ်တဲ့ဟာတဲ့ဝန်ထမ်းတယောက်ကဒီပေါ်တင်ဆိုတော့မတင်ញင်ဘူးပေါ့အဲ့လိုဇွတ်တင်ခိုင်းတော့တင်ရတော့အဖုံးလေးကွဲသွားတာသူ့မှာယူကျုံးမြဖြစ်နေကြတာအဲ16နှစ်လုံးတက်လာတာကြီးတဲ့တိနေတာနဲ့တဲ့ဓာတ်တမင်လောက်တာနဲ့ဖြစ်နေတာပေါ့လေအဲ့ဒါကြတော့ကုသိုလ်ကြောင့်အကုသိုလ်ပြန်ဖြစ်သွားပြန်တာပေါ့ဒီလိုတွေဒါမှကုသိုလ်နဲ့ထုံနေတဲ့ပုဂ္ဂိုလ်ကဘလို့ပဲဝိပဿနာလုပ်တယ်လှုပ်ရှင်တယ်လို့မလှုပ်ရှင်တယ်လို့ဟိုမြိုင်မျိုးနဲ့ဇီတော်ကြီးကဆရာတော်ဥဒါကဆရာတော်ဖိတ်တပည့်အဋိဋ္ဌံထားလို့ပေါ့တရားမြည့်ရက်ကိုမတည်သောငါသည်တဏှာဥပါဒံကံဟူသောပစ္စုပန်သမှုရသစ္စာနှင့်ဇာတိဇရာမရဏဟုသောအနာဂတ်ဒုက္ခသစ္စာငြိမ်းချမ်းဖြစ်သောတရားရှုပွားမှုကိုလှုပ်ရှင်နေလှုပ်မည်မလှုပ်ရှင်နေလှုပ်မည်နောက်သို့ဆုံးမည်မဟုတ်ဒီလိုကြိုးစားကြမှာအဲ့တော့အ ਨੇ ဆုံးအပြင်နာနဲ့အိယာထားတစ်ချိန်ညအိယာဝင်တစ်ချိန်တရက်မြောက်နှစ်ချိန်မြောက်အချိန်မှန်ထား၍အရှိန်မပြတ်အာသိနေကောင်မြောက်အောင်ကြိုးစားထားမယ်ဆိုရင်ဘာခင်ဗျားတို့သိမင်းနဲ့စီကင်းရတာဘာပူဇာရှိမှတဲ့လေဒီလိုဒီကြိုးစားကြမှာကောင်းသောအလုပ်ဆိုတော့ကကောင်းတုခိုးမှာကောင်းကျိုးပြီးကြမှာပေါ့ဒီလိုဒီတခြားအတုခိုးစံဖရာအတုခိုးစရာကြီးပဲတော့ဖရာလောင်းရင်ဖြစ်တော်စင်အတုခိုးစရာကြီးတယ်ပဲဒီလိုဒီအဲ့တော့ကုသိုလ်နဲ့ထုံပြီးဒီကလာနေတဲ့ပုဂ္ဂိုလ်ဆိုတော့ကုသိုလ်မပြည့်ဘက်ကိုမနေတော့ရှေးကုသိုလ်နောက်ကုသိုလ်ရှေးကုသိုလ်နောက်ကုသိုလ်ဒီလိုဥပနေတဲ့တတ်မြတ်ကျေးဇူးပြုလာတော့ဒီလိုဒီအဲ့တော့ဒါမို့လေးသိနေတဲ့ကဘာတသိန်းပါရမီတဲ့ကုသိုလ်ပါရမီထုံးလာတော့ဝိသန္ဒရာမိလက်ကျဘာပြောတယ်လို့လဲအထုတ်တရောက်နေပြော
ရမနေနိုင်ဘူးပေါ့ဒါမို့ဒါနပါရမီရိုးရိုးလူတာရိုးရိုးပြည်ဥစ္စာလူတာဒါနဥပပါရမီတော့ခြေလက်အင်္ဂါတွေမျက်စိလိုလဲမျက်လုံးလိုလဲမျက်လုံးဖောက်ထုတ်လူတာပဲဟိုမလေးတော့ဘူးသူ့မှတကဒီအတွက်တိတ်ပြီးတကခဲမနေတော့ဘူးလူချင်းစိတ်ကိုတဖွာဖွာနှလုံးသားမှာအလိုရှိတဲ့သူလာကားမှသေးနှလုံးသားထုတ်တာလှူလိုက်ချင်တာဒီလိုတွေဖြစ်နေတာဒီလိုတွေအဲ့တော့မလူချင်မှုမလူနိုင်ဘူးဆိုတာမျိုးသူတို့မှမရှိတော့ဘူးအဲ့ဒါအမရဗုဒ္ဓမဟာကဏ္ဍဆရာတော်ဘုရားကြီးလည်းသူကလည်းသူကြီးပန်ကိုသူလည်းအဲ့ဒီလိုသူ့ကသူပါရမီဒါမို့ဆရာတော်ဥက္ကဋ္ဌသိတဲ့ရေးသွားတဲ့ဘုရားဆရာတော်ဘုရားထေရပတ်ဒီထဲမှာသူကြီးပန်ကလည်းသူကြီးပန်မှာထွက်တာပေါ့ပါရမီကုသိုလ်ကြီးတဲ့သူ့ဆုံးမတွေကလူဖြစ်တဲ့ဘောလည်းပါရမီကုသိုလ်ဖြစ်အောင်လုပ်ကြဒါပဲဆုံးမတာကိုယဟနာကြောင့်ယဟနာတန်ထွက်တာပေါ့ဥနာတိလွတ်တယ်အဲ့လိုအားထုတ်ကြဒီလိုတွေဥနာတိတန်တရာထဲမှာတရက်နေရတရက်ဆင်းရတာပဲတခဏနေရတခဏဆင်းရတာပဲတန်တရာကအမြန်ကျော်လုပ်ကြယဟနာကယဟနာအတန်ထွက်တာပဲသူကြီးမကသူကြီးပါအတန်ထွက်တာပေါ့အဲ့ဒီမှာလေမရဗုဒ္ဓဂန္ဓုံဆရာတော်ဘုရားကြီးကသူ့အလုပ်ကြီးကိုရင်လေးရှိတယ်ဒီလိုတွေအဲ့တော့တချို့ကလားညာအလူခံကြတာကိုတပည့်တော်ဘယ်မြို့ဘယ်ရွာအဝေးရပြောပြီးတော့ပေါ့လေအဲ့ဒါခီးစိတ်မရှိလို့ပါဗျာဆရာတော်စွန့်ပါဗျာဆရာတော်ကကိုရင်တခါတည်းစွန့်ပေးလိုက်အဲ့လိုတွေကိုအဲ့တော့သူတို့ဖိုးသူလေးတွေပါနဲ့ကပ်ပြထားတာကိုအဲ့လိုတွေနောက်ကျကိုရင်ကလျှောက်တယ်ဘုန်းကြီးတဲ့လိမ်ပြီးတော့လာလူခံနေတာတဲ့အဲ့လိုတွေဘုန်းကြီးကတော့ဆရာအဲ့ဒါကိုဆရာတို့ကလိမ်မဲ့စီကွာတဲ့လိမ်လည်းငါတော့လှူကျင်တာပဲတဲ့အဲ့လိုတွေလိမ်လူခံလည်းငါလှူကျင်တာပဲကွာတဲ့အဲ့လိုတွေအဲ့တော့ဘယ်တော့ပဲသူ့ကိုလာပြီးတော့လိမ်ပြီးတော့လှူခံနေပဲတည်းလှူမှာပဲအဲ့လိုဒီအလှူကထုံးလာပြီကိုအဲ့တော့ဆိုတာရှေးကုသိုလ်ကနောက်ကုသိုလ်ကိုဥပနိဒတ်အဲ့တော့အာကြီးသောအကြောင်းထောက်ပံ့မိယာတရားဖြစ်နေကျေးဇူးပြုတဲ့သဘောသူတို့ပေါက်ထားပါခင်ဗျားတို့လည်းကုသိုလ်ကိုမနေကြတော့ပါဘူးအဲ့တော့ဗုဒ္ဓဘာသာမှန်ကအလှူရတဲ့လက်နဲ့မကွာလှူဒန်းနေကြတာတွေအဲ့တော့ဓမ္မရွှေဒဂုံဘုရားကြီးတို့ဓမ္မမန်းလေးမဟာမုနိဘုရားကြီးတို့ကြိုက်တီကိုဘုရားဆိုတာအဲ့တော့ဘာနာတော်ငွေတွေကိုဘုရားဥထုငွေတွေကိုတောက်လဲနေတာဒီလိုတွေအဲ့ဒါလေမကြံကောင်းမစီကောင်းတွေအဲ့တော့မကြံအမစီအဲ့ဒါတွေကိုကြံစီမှတော့လေပြည့်စည်ကြတာပေါ့ဟိုတော့ကကိုမြင့်တဲ့သခင်တန်ထုံတို့ကဗါတဲ့သူတို့မြတ်အာနာရရင်လေဗမာပြည်ဒီလိုမစင်းအစင်းရမခံဘူးတဲ့သုံးမကုံဆွဲမတထိတ်သုံးခုရှိတယ်တဲ့ဒါတွေပြည်သူပန်သိမ့်ပြီးတော့မှတိုင်းပြည်ဖုံပြို့တဲ့ဘုရားအကုန်သုံးမြင်မဲ့တယ်တထိတ်သုံးခုကဘယ်သူလဲဆိုရွှေတကုံတယ်မဟာမုနိတယ်ကြိုက်စီရိုးတယ်ဒီလိုတွေသူတို့အာနာရအစိုးရဖြစ်ရင်ဒါတွေဖြည့်ပြီးတော့ဒီရွှေတွေယူတော့မှတိုက်မိတယ်သုံးပါတယ်ဒါမှမဟုတ်သူတို့မတော်အပ်တယ်မတော်တဲ့အကြံတွေကြံပြီးတော့အသက်တန်းနေမှာပြီအောင်မနေရတိုးတဲ့တောင်းနေမှာဒီလိုခွေးတွေဝက်တွေတေးကြရတာတွေဒီလိုတွေအဲ့တော့ဒါမှမဟုတ်မကြည့်တာလေမသိတာခက်တယ်အတော်တာသွားတယ်ဒီကွန်မြူနစ်တဲ့လူတွေကဘာသာတရားရဲ့လို့သူတို့ယုံကြည်တဲ့လူတွေမဟုတ်ဘူးဒီလိုတွေသူတို့အဖေလူကိုကိုယ်တဲ့မတ်ကဘယ်လိုဆိုတာလားလီနင်းကဘယ်လိုမော်စီတုံးကဘယ်လိုနဲ့ဒီလိုတွေကိုအဲ့တော့မော်စီတုံးကြည်ညိုလို့မော်စီတုံးကိုတော်တော်ဖြစ်အောင်လဲလုပ်ပြီးမှလုပ်ပြီးနိုင်မှလားမဟုတ်သူကိုယ်တိုင်မှဘာမှမသိတဲ့လူရဲ့ပုထုဇဉ်မှာအကျမ်းသာပုထုဇဉ်ဘာမှတကသစ္စာတရားနဲ့ဝေးတဲ့အတိမညာဘာပဲအတိကင်းတဲ့ပုဂ္ဂိုလ်တွေရဲ့အဆုံးအမကိုအုတ်ကြီးရှေတန်းတင်ပြီးဒီကလားတလူတွေဥထိတ်ထားပြီးကလားဒီလမ်းစဉ်ကိုလိုက်နာကျင့်သုံးကြတော့ဒီလူတွေမပြည့်စည်ဘယ်လူတွေပြည့်စည်ဦးမလဲပေါ့တလူတွေအဲ့ဒါနည်းနည်းအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေခုဖုံးပြောတာသိတယ်နော်ဗမာပြည်တထိတ်သုံးဦးတယ်သူလားဆိုတာတွေအကုန်လုံးဖြတ်ပြီးတော့မှတိုက်မိဖုံးပြီးသုံးပြမှာတယ်တထိတ်သုံးဦးကဘယ်လိုလဲရွှေတကုန်းနဲ့မဟာမုနိတယ်ကြိုက်ထီးရတယ်ဗမာပြည်မှာနာမည်ကြီးဆုံးဘုရားသုံးသူပဲပြောကြပါလို့လေအဲ့ဒီလိုတွေကြောက်စရာကောင်းလိုက်တာအဲ့တော့အာဟုသူသမားလည်းအာဟုသူပဲကြံတာပဲကုသိုလ်သမားလည်းကုသိုလ်ပဲကြံတာပဲဒီလိုနားလည်တာပါအဲ့တော့အဲ့ဒါကိုဆိုတော့တာပုရိမာကုသလဓမ္မပိဋိမာနကုသလဓမ္မနာဥပနိဒပိသေနာပိသောပုရိမာရှေ့နဲ့ဖြစ်ကုန်သောကုသလဓမ္မကုသိုလ်တရားတို့ပိဋိမာနနောက်နဲ့ဖြစ်ကုန်သောကုသလနာဓမ္မနာကုသိုလ်တရားတို့ဟာကုသိုလ်ခန္ဓာတို့ဟာဥပနိဒပိသေနာအာကြီးသောအကြောင်းထောက်ပံ့မိယာတရားဥပနိဒပိသတ္တတွေဖြင့်ပိစ္ဆေဥပကာရောကျေးဇူးပြုရသည်ဟောသည်ဖြစ်ဒါတော့မခင်းပါဘူးခင်ဗျားတို့တလောက်ပြောရင်သဘောပေါက်ပါတယ်အဲ့တော့ရှေးကုသိုလ်ကနောက်ကုသိုလ်ကို
ဥပနေတဲ့အာကြီးတော့မိယာတရားဖြစ်နေကျေးဇူးပြုတဲ့သဘောကိုဥပနေတဲ့ပစ္စည်းလို့အောင်မိထားပါနောက်တစ်ကြောင်းကပုရိမာကုသလဓမ္မာပိသိမာနာအကုသလဓမ္မာနာကေတင်ဒီဥပနေတဲ့ပိသိနာပိသောပုရိမာရှေ့၌ဖြစ်ကုန်သောကုသလဓမ္မာကုသိုလ်တရားတို့သည်ပိသိမာနာနောက်၌ဖြစ်ကုန်သောအကုသလဓမ္မာအကုသိုလ်တရားတို့ဟာကေတင်ဒီအချုပ်ဥပနေတဲ့ပိသိနာအာကြီးတော့မိယာတရားအကြောင်းထပ်ပါဥပနေတဲ့ပိသိသတ္တိဖြင့်ပိသောဥပါကရောကျေးဇူးပြုရသည်ဟောဒီဖြစ်ဒါတော့နေရာတကာတိုင်းမဟုတ်လို့အချို့ဆိုလေထည့်ထားတာဒါလို့ကုသိုလ်ပဲမဲ့လေဉာဏ်ရှိလေတတ္တတရားခိုင်မာလေးနဲ့ကုသိုလ်ပြုနိုင်မှာကိုအဲ့တော့တတ္တတရားမခိုင်မာပကတနာလွှမ်းနေတဲ့ကုသိုလ်ကြလဲကုသိုလ်ကြောင့်ပြီးတော့အကုသိုလ်ဖြစ်ကြတာပေါ့ချို့ကြွားခြင်းဝါခြင်းတော့လူတယ်ဟိုကြောင်းသောက်တာကမျက်နှာကလှမှာအဲ့ဒါတွေကိုအဲ့တော့ဂျုံညိုကြောင်ညတကလည်းမထင်မရှားနေရမယ်ဆိုဘယ်သူမှကုသိုလ်မပြုခြင်းပေါ့ဒီလိုတွေအဲ့တော့နေရာမရွေးပဲနဲ့အဲ့ဒါဟိုမန္တလေးကဟိုစာရေးဆရာမယ်ဒေါ်မလူတော်မှာရေးတဲ့တဲ့မှာဟိုရွက်ပုံးသီးကုသိုလ်ရှင်ပေါ့လေရှင်းတော့ကအင်္ဂလိပ်လက်ထဲတော့ကသူကဘိလိစီရေးလုပ်ခဲ့ရတာကိုအဲ့တော့ကတော့ငွေကြီးကအမတန်တန်ဖို့ရှိတော့လင်ကိုမရပဲရှိတော့တာတော်သမီးကလည်းမရှိတော့ငွေပုံငွေရှာတွေကရှိတယ်ပေါ့ရှိတော့မြေကွက်လေးဟိုမြေကွက်လေးဝဲထားဒီမြေကွက်လေးဝဲထားဒီလိုတွေနောက်ကြတော့သူ့မှာမြေကွက်တစ်ထေးဖြစ်နေပြီပင်နေယူတဲ့ခါမြေကွက်တွေအများကြီးပိုင်နေပြီအဲ့ဒါလေကျင်ကျတဲ့ခါတည်းဒီရက်ကွက်ကမူလာတောင်မရှိမူလာတောင်မြေဖြစ်နေလှူဒီလိုတွေသူကဟိုလူမျိုးရေးကိစ္စနဲ့ပတ်သက်ပြီးကအများကောင်းကျိုးတက်တယ်အဲ့လိုတွေကလည်းရှားကြံလူသွားတာဒီလိုတွေနောက်ကြတော့မန်းလေးအဲ့တော့မိသကြိုသက်တွေပါလေအတုကမိသကြိုသက်တွေကမရှိသေးဘူးပေါ့သူကလူလာပြီးတော့မှတိုင်မင်းနဲ့ဥလာခမဥဆောင်ရင်ဖြစ်ပါတယ်ဗျသတင်းစာလည်းထိပ်ပြီးတော့မှအဲ့ဒီဟာလို့ဆိုမှကျွန်တော်ဟိုတူရီသတင်းပေးတာ2000မှဒီလူမဲ့တူရှိပါတယ်အလှရှင်ရှိပါတယ်ဗျအမသူအလှရှင်သူကိုယ်တိုင်ပဲမှသူကနာမည်မဖော်ဘူးဘာလူသူကနာမည်မဖော်ဘူးရွယ်ပုံဒီကုသိုလ်ရှင်လို့ခေါ်တယ်ဒီလိုတွေအဲ့က2000ဆိုတော့ရွှေတကြသားမှဘယ်လောက်200ရှိသေးတဲ့ခေတ်ကြီးကိုဒီလိုတွေ200ရွှေတကြသားမှန်တရားဆို30သားမှန်2000တပိတ်သားဆို2000ပေါ့ရွှေတပိတ်သားဘိုးတော့လူတာပေါ့ဒီလိုတွေအဲ့တော့ကုသိုလ်လူနေကြပုဂ္ဂိုလ်ကကုသိုလ်ကိုထုံးနေတာပဲဒီလိုတွေဒါမို့နာရဘင်းတထေးတို့များကြီးတန်းဖျားတဲ့တကအဲ့တော့ဖျားသတ်တွေ့တယ်သောတာပန်လည်းဒီတော့အဲ့တော့အဓိကမသရာဖြစ်သွားပြီပေါ့တတ္တာကလည်းပတ္တရတတ္တာကတစ်မျိုးကိုအာဂမတတ္တာကတစ်မျိုးအဓိကမတတ္တာကတတ္တာတစ်မျိုးကိုပတ္တရတတ္တာပုရုဇဉ်ရဲ့တတ္တာတရားမျိုးပေါ့မခံရသေးဘူးပေါ့ပြက်လွယ်တယ်ပေါ့ဖြစ်လွယ်ပြက်လွယ်တယ်ပေါ့ဖျားလောင်းမြတ်ကြတယ်အာဂမတတ္တာလို့ခေါ်တယ်အဲ့တော့ရင့်မဲ့နေတဲ့တတ္တာတရားမျိုးပေါ့ကြီးကျယ်တဲ့တတ္တာလည်းမပြက်နောက်တကအရိယာဖြစ်သွားတဲ့အရိယာဖြစ်ပြီးသားပုဂ္ဂိုလ်များတတ်တယ်ဆိုအဓိကမတတ်တာလို့ခေါ်တယ်ခိုင်မြဲသွားပြီပေါ့တောင်းအနာရဘင်တထိတ်မြတဲ့ခါလဲလှူဖို့တမ်းဖို့တခါလဲဇေရုံကျောင်းတော်လှူတဲ့နေရာဆောက်လွန်မှာဟိုမင်းပဲ18ပဲလောက်လာရှိတာကြီးကိုရွှေတင်းကားတွေအစီနောင်တော့ခင်းပြီးတော့မှလှူတာကိုဒီလိုတွေဘုသူမှဝန်ပါလို့မဆုံးဘူးဒီလိုတွေဝန်သားလို့မဆုံးလို့ဘုရားကျောင်းတော်လာတော့လဲရိုးလေးမလာဘူးမနဲ့လာတော့မနဲ့လှူပွဲနေ့လေတော့နေ့လေလူပွဲညနေတော့ညနေလူပွဲတရက်ကို3ခေါ်ရောက်တာကိုအဲ့တော့ဘုရားကျောင်းတော်ကကိုရင်လေးတွေဟိုဥသိငယ်တွေကတထိတ်တိုင်းဘာများပါမလဲဆိုတော့မှအမြဲတမ်းပြောကြတယ်ဆိုတော့ကိုအဲ့လိုကုသူကထုံးနေတာဒီလိုတွေလှူရမှကိုစိတ်ကအားရတာနောက်ပဲဆိုဟိုအကျွေးဆက်ရှိကြတွေကလည်းမရတော့ဘူးနောက်တာဟိုမြေမြုပ်ပစ္စည်းတွေလည်းပျောက်သွားလားမသိဘူးတထိတ်မွဲသွားသေးတာကိုမွဲပဲမလဲလှူးနေတာပဲအလှမပြတ်ဘူးသို့တော့သူ့စိတ်ထဲမှာကမုံမြတ်အကောင်းကြီးမလှူနိုင်တာတခုတည်းပဲသူ့ထဲမှာသူ့မှာနဲ့လေးစိတ်မချမ်းသာရှိတယ်ဒီလိုတွေအလှကတော့လှူးနေတာပဲဒီလိုတွေနောက်တကပို့သူ့တဲ့ဘိုးအံ့ဩစရာရှိသေးတယ်အဲ့ဒါကတ္တဗဘုရားရဲ့ကျောင်းတကသူ့မင်္ဂလာတထေးဆိုတာဒီလိုတွေတော့မိုက်တဲ့လူလည်းမိုက်နေတာပဲသူ့မင်္ဂလာတထေးရကတ္တဗမြတ်စွာဘုရားကျောင်းတကကိုသူ့ကြတဲ့ရွှေဥချက်တွေလည်းမသိဘူးတခါတည်းဟိုဒီတဲ့ဇေရုံကျောင်းတော်နေရတဲ့နှစ်ဆဘိုးကျတဲ့မြေကိုဥချက်တွေစီးပြီးတော့ရွှေဥချက်တွေစီးပြီးတော့မြေဘိုးပေးပြီးတော့ဝယ်ပြီးတော့ကြောက်ဆောက်လူတာဆောက်လူတော့တခါတော့ဘုရားကျောင်းတော်အပြန်မြို့တကားအဝင်မှာသူ့ကိုဖော်တယောက်နဲ့ပေါ့လေမြို့တကားအဝင်မှာဟို
နည်းနည်းဆင်းရဲနွားမားတဲ့လူမျိုးတွေမှာပေါ့ပစိုးချုံပြီးတော့မှအိတ်နေတာအဲ့တော့တထေးကြီးပြောမိတာကိုဗဇက်ကထွက်မိတာကိုအထီးကျန်လူစင်းနဲ့တူရဲ့နော်လို့ပြောတော့သူ့ဘော်လဲဟုတ်လို့တဲ့တထေးကြီးတို့မှဒီတိုင်းသွားကြကြတာကိုဘာမှပြမတာမပါဘူးသူတို့လည်းလွန်သွားဟိုတကောင်းသားကတခါတည်းပစိုးချုံပုံတော့ငါ့ကိုတခါတည်းအထီးကျန်လို့ဆိုတာသိမယ်ပေါ့လေသူတို့တွေဘာမှမဟုတ်ပဲရန်ညိုးဖွဲ့တာအဲ့တထေးဘာတထေးရကနွားတွေအဲ့တော့နှူသားနွားတွေပါတယ်အကုန်လုံးချီတော့ဒီခုံဖျားတတိကျဘယ်နှမှမနေဘူးစဘာကြီးတွေမိရှုတတိကျဘယ်နှမှမနေဘူးဒီလိုတွေတထေးကြီးဟိုတန်ဖိုးထားတာဟာမှမယ်အကုန်လိုက်ဖြစ်စီတာဒီလိုတွေအဲ့တော့သူလိုက်ဖြစ်စီသမျှဟိုတထေးကြီးဘယ်လိုမှမနေတော့နောက်ပဲဆုံးတထေးကြီးဘာအမြတ်နိုးဆုံးလဲဖះကိုစောက်လူတဲ့ကျောင်းတော်ကြီးလူတာသူ့အမြတ်နိုးဆုံးတိရောက်ဖို့ဆိုမှဖះဆောင်းကကြတော့ဖះတရင်တော့ကနာကူကြီးမိတိုက်ဘုံမိဘုံတိုက်တာဒီလိုတွေအဲ့တော့တထေးကြီးပြီးတော့တထေးကြီးအဲ့တော့ဖះတရင်တော့ကနာကူကြီးကျောင်းတော်ကြီးမိလောင်ပြကြပါပြီဒီလိုတွေအဲ့တော့မှတခါတည်းလက်ခမောင်းခတဲ့အမလေးငါဘုံကန်ကြီးမလို့အဲ့တော့ဖះတဆူတဲ့ကျောင်းတော်နှစ်ခါငါဖြစ်ကိုရပြီဟာဆိုမှဒီလိုတွေအဲ့တော့ကျောင်းတော်ကြီးပြကြအောင်မိလောင်ခါတာဟိုမနေဘူးနောက်တော့ဆောက်ပြီးတော့လှူခွင့်ရတာအဲ့ဒီလက်ခမောင်းခတဲ့ဒီလိုတွေတော့ကုသိုလ်ကိုကျေးဇူးပြုတာပဲကုသိုလ်ကနေအကုသိုလ်ကျေးဇူးပြုတော့ဒီခေတ်ပကာသနနဲ့တူနေကြတယ်ဟာလေဗောကြွားလိုက်ဝါလိုက်ဆိုင်နေဘုံနေနဲ့အကလေးခုံနေတဲ့ဒီလိုတွေကြတော့ကုသိုလ်ကြောင့်ပြုရတာဟိုဆိုင်နေဝိုင်းနေကအကုသိုလ်တွေပေါ့အကလေးခုံတဲ့အကုသိုလ်တွေပေါ့ဒီလိုတွေအဲ့တော့ကတဲ့ခုံနေဆိုတာကအကုသိုလ်မှာအကုသိုလ်တွေဘုရားလည်းကတာလာပုရဆိုတဲ့ဟိုတပင်တဲ့ခေါင်းဆောင်ကြီးပဲပြောကြပါတော့သူ့ကိုလိန်လို့လိန်ထားကြပြန်တာကိုတပင်တွေတည်လို့ရင်ပဟာသနတ်ပြည်ရောက်တယ်လို့လိန်ထားကြတာကိုအဲ့ဒါသူကဘုရားသွားပြန်လျှောက်တယ်ဘုရားသွားကြတော့တကားတော့တဲ့ပဟာသနတ်ပြည်တော့မယူပဟာသငရဲလို့ပဲရှိတာတဲ့တပင်တွေအဲ့ပဟာသငရဲမှာကတဲ့ခုံတဲ့အတိုက်သွားပြီးတော့ငရဲခံရတယ်ဆိုတော့မှခြုံမောချငိုရတာကိုအဲ့တော့တူတန်းနေသလိုချင်းဒီဆိုင်နေဝိုင်းနေဒီကိဘိသိက်တွေဆိုလည်းမထုဘူးတကားတဲ့ခင်ဗျားတို့နားထောင်မှုမှာပါဘုန်းကြီးတို့တော့ညံဖြစ်လာပါပြီအဲ့တော့ဆိုးလိုက်ငိုးလိုက်နဲ့ဇာမင်းသားရှုံအောင်တကားတဲ့ပြောဆိုပြီးတကားလားအဲ့တော့ဝမ်းနဲ့တရားကြီးဝမ်းနဲ့အောင်ပါဝမ်းနဲ့တရားကြီးဝမ်းတောင်ဘယ်လိုတွေပြောဆိုပြီးကားလားဟိုဂျဘိုးလေးပြောင်ပြောတတ်တယ်ဆိုတဲ့ပုံမျိုးတွေပေါ့လေအဲ့လိုတွေဖြစ်နေကြတာကုသိုလ်ဖြစ်ဖို့တဲ့အကုသိုလ်ဖြစ်တာပုံများတယ်ဒီလိုတွေအဲ့တော့ဘုန်းကြီးပြန်တဲ့သူတွေကြီးတန်းဘုန်းကြီးပြန်ကတခါတည်းဘုန်းကြီးတို့ဆရာတော်ဘိန်းဆုံးမတယ်လို့ပြောရမယ်လေဘုန်းကြီးတွေဒီတော့ပြန်တော်မူတဲ့ဆိုတော့ကဒါကလောကဝါဒရိုးရတိုင်းအဲ့တော့ပြောကြဆိုကြတာပါတဲ့ပြန်တော်မူနေတဲ့လို့မှအထုထားခြင်းမရှိခဲ့ပါဘူးလားကိုတော်ကြီးပင်ကြီးတယ်မလဲတိုးဝင်သွားမလို့မှတ်ပါဆိုတာဆရာတော်ကြီးဒီလိုဆုံးမထားတာရှိတာပဲတော့ပုထုဇဉ်မှရင်ခင်ဗျားတို့လူပုထုဇဉ်ဖြစ်သေးယဟန်ပုထုဇဉ်ဖြစ်သေးနတ်ပုထုဇဉ်ဖြစ်သေးဗြဟ္မာပုထုဇဉ်ဖြစ်သေးဘယ်ပုထုဇဉ်မှချီးကျူးကြမရှိသေးဘူးဘာကြောင့်ပုထုဇဉ်မှကဒုဘပြည့်ပဲယဟန်မပြည့်ကိလေသာကအရာမယွင်းသေးဘူးလေကိလေသာကုန်ခန်းနဲ့ယောဘကုန်ခန်းနဲ့လို့အထုတ်ပါမှယဟန်ပြည့်လူပြည့်အထုတ်ပါမှဒီလိုတွေအမလို့လို့ချင်းယဟန်ဖြစ်ကများမှတော့ကိလေသာတွေကယော့မသွားဘူးပို့ပြီးကလားနှလုံးသွင်းမလို့ချင်းပို့ပြီးကလားအဲ့တော့အကုသိုလ်တော့မှဖြစ်လွယ်သေးတယ်ဒီလုတ်ကြိုက်တာဘာမှမရှိတော့ပဲကိုစားဝန်တွေစွန့်တင်ကကြောက်သေးပစ္စည်းတွေပါကအကုန်လုံးကိုလုတ်ကန်ရှာဖွေသားတာဘာမှမရှိဘူးဒီလိုတွေအဲ့တော့ကုသိုလ်အကြောင်းပြီးတော့အကုသိုလ်တွေလည်းဖြစ်လွယ်လိုက်တာတွေအဲ့တော့ဥပုသ္တိလသောက်တွေတော့လည်းမတူဘူးအဲ့တော့ငါတို့ဥပုသ်မြင်တာသူတို့များတခါဥပုသ်သောက်တရားကောင်းမှတော့သိမထင်ပါဘူးသူများကိုကဲ့ရတာသူများကဲ့ရတာအကုသိုလ်ကိုဥပုသ်သောက်တရားကုသိုလ်အကြောင်းပြီးတော့အကုသိုလ်ဖြစ်တယ်ဒီလိုတွေအများကြီးပေါ့အဲ့ဒါအမရပုရမဟာကံတော်ဆရာတော်ဘက်ကြီးအချိန်ပြပဋ္ဌာန်းထဲမှာအများကြီးထည့်ဟောတာဒီလိုတွေအဲ့တော့ဒါမို့ကြီးလို့ရှင်မဟုတ်ဆရာတော်ဘက်ဥပနေတရားကြတော့အဲ့တော့လှွေးတိုင်းနောက်ထားသမှာသစ္စာတရားအရင်နာသမှာတရားနာသမှာအောင်ဒီလိုတွေအဲ့တော့လှွေးတိုင်းနောက်ထားသမှာသစ္စာမသိဘဲနဲ့လှူလို့ချင်းတေချောင်းကြံတဲ့ကုသိုလ်မျိုးဖြစ်မှာပေါ့ဒီလိုတွေခမကျတို့တန်တရာနဲ့လှူဘူးလာပြီပဲသို့သောသစ္စာသိပြီလားတခါမှမလှူဘူးလို့
ဒီလိုတွေဒီယုံနံခန္ဓာမှန်းတဲ့ဩရနာတသေးတဲ့ဖြစ်တဲ့ပြတဲ့ဒုက္ခသစ္စာတခါမှမသိပဲနဲ့အလှူရတဲ့လက်နဲ့မကလှူခဲ့လာပါပြီဇပူရိတ်မိခိုးတဲ့အောင်လည်းလှူဘူးလာပါပြီထမရေချောင်းစီအောင်လည်းလှူဘူးလာပါပြီဥပုပ်သီလလည်းကဘာချင်းတော့ဆောက်တည်ဘူးလာပါပြီသို့တော်ဘာဖြစ်လို့ဩနာတိနှိမ့်တဲ့ခန္ဓာကြီးရထားကြလဲမသိပဲနဲ့လှူကြလို့ပေါ့မသိပဲနဲ့လှူကြလို့ဒါမှသစ္စာမသိပဲနဲ့လှူလို့ချင်းဟုတ်လားဒါမှမသိလူကဘာသစ္စာအကျိုးပေးခန္ဓာတွေကဘာသစ္စာလှူပြီးတော့မှငွေကုန်ကြေးကြခံပြီးကလှူတတ်တယ်ဆိုပြီးတော့မှဒုက္ခရှာတော့ဖះဘယ်လိုလုပ်ပြီးတော့သဘောကျနိုင်မလဲပေါ့ဒီလူတွေအဲ့တော့နောက်ကကိုယ်လူလေးကိုသားရနေပြန်ရောသားရတာကထနာဟုတ်ပလားငါတော့ဒီကောင်းကျိုးကြောင့်မို့အဲ့တော့နှက်ပြီးတော့သေချာနေပါပြီဒီလူတွေကိုအဲ့တော့ဘုန်းကြီးနှစ်ဝါနဲ့တက်ကုန်းမှလာဟောတော့အဲ့ဒကာကြီးတယောက်ကမနဲ့အောင်ဆုံးလာပိုးရင်ပြောတော့တိမ်နဲ့ဆောက်တိုင်းပြရတယ်တစောင်းနဲ့ဆောက်တိုင်းပြရဟန်းနဲ့ခံတိုင်းပြရတယ်ကုသိုလ်သုံးမျိုးစီပြောတယ်ဒီဘက်နတ်ပြည်မှာဗီဇာရပြီးဖျရတယ်အဲ့လိုတွေကိုအဲ့တော့သစ္စာတည်းနဲ့ဝေးလို့မှဒီလိုလာတော့ရှောက်နေမှာတော့ဘုန်းကြီးကဘယ်လိုလုပ်ပြီးကလားအကျိုးကြောင့်ပြည်တော်ဖြစ်ပြပြနေပြောနေလို့ဖြစ်မယ်လေဟုတ်တော့မှာပါဒကာကြီးလိုပဲသူ့အလိုက်ပဲပြောလဲရတာဗောဒီလိုတွေအဲ့ဒါလောက်ကလေးလူနဲ့ဘယ်လိုလုပ်နတ်ပြည်ဗီဇာရနိုင်မလဲဗောဒီလိုတွေအဲ့တော့နောက်တခါသာဟာတိကဒါနတမျိုးတက်ကိသဒဒါနတမျိုးဒလူလည်းနားလည်ဥမာကိုအဲ့တော့ဘာမှမသိဘဲနဲ့တခါတည်းပြောအင်းဒလူလိုက်လို့တော့ညံမပါတဲ့ဥစီညန္နာဝိပြကုသိုလ်ပေါ့ကုသိုလ်တော့ကုသိုလ်ပေါ့အကျိုးတော့ပေးမှာသို့တော့အကျိုးမကြည့်နိုင်ဘူးပေါ့ဒလူတွေအဲ့တော့ဒါမှမရှိတာတဲ့မသိတာခက်တယ်ဆိုတာကအတော်တာသွားတယ်မသိတဲ့ခေါင်းဆောင်တင်မှပြီးတော့ကြိုက်တော့လှူဟုတ်လားတောင်မသိတာမသိတဲ့လှုပ်ရှင်လှုပ်ဘာတွေလုပ်နေနိဗ္ဗာန်တော့မရောက်တော့ဘူးဆရာတော်ဘုရားကြီးကသူ့မတူတဲ့အဆုံးအမတွေဒါမှပြုဘူးပြီးသားကုသိုလ်မပြုဘူးတဲ့ကုသိုလ်ဘောဓိဘက်ကတရား39ပါးဟောတဲ့ခါကျတော့အဲ့ဒါတွေထည့်ဟောတာကိုမပြုဘူးတဲ့ကုသိုလ်ကတစ်မျိုးအဲ့တော့ပြုဘူးပြီးသားကုသိုလ်ကတစ်မျိုးမပြုဘူးတဲ့ကုသိုလ်ကဒီဝိပဿနာကုသိုလ်တစ်မျိုးကျန်တာဝိပဿနာကုသိုလ်တစ်ခါမှအမလုပ်ဘူးလို့မဲ့ကုသိုလ်ဖို့ကုသိုလ်နဲ့ဝေခဲ့ကြတာကိုပြုဘူးပြီးသားကုသိုလ်ရဒါနကုသိုလ်တွေပြုဘူးလာပါပြီသီလကုသိုလ်တွေပြုဘူးလာပါပြီတမ္မာကုသိုလ်တွေပြုဘူးလာပါပြီဒါကသာနာပါတရားတွေကိုဒီဒါနသီလတမ္မထဆိုတာဒါဖះမမွန်းနဲ့သာနာပါမှလည်းရှိတယ်ဖះပွင့်သာနာတွေမှလည်းစီပင်တယ်ဒီလိုဒီဝိပဿနာကုသိုလ်ကြတော့ဖះမပွင့်ရင်လေသံများမကြဘူးတဲ့တရားဖះပွင့်မှတည်တံပေါ်လာတဲ့တရားဒီလိုဒါမှသာနာတွေမှတည်တံပေါ်လာတဲ့ကုသိုလ်တန်တရာမှာတခါတည်းပြန်တစ်ခါမှမပြုဘူးတဲ့ကုသိုလ်ဒီလိုအဲ့တော့ဘာဖြစ်လို့ငါတို့တွေတန်တရာမှာသူတော်ကောင်းမဖြစ်ဘူးကြသေးသူတော်ကောင်းတွေကအစ်စ်မှဖြစ်တဲ့အပယ်လေးပါးနဲ့တေကန်းရှင်ကပြက်စီပြီးတော့မှအိုနာတိတို့ကနေပေါ်တော့ကအရောက်ပူဆွမ်းတဲ့ဝိပဿနာကုသိုလ်တရားတစ်ခါမှအပြုတ်ခက်ဘူးကြလို့အပယ်လေးပါးပဲတဘွားမှာသိမိကားသေးအမြဲနဲ့အင်္ဂါတဘွားအနေကြကြလက်နေကြကြရသေးသူတော်ကောင်းမနဲ့လည်းတစ်ခါမှအရောက်မလားနိုင်ကြသေးဒီလိုတွေကိုအဲ့တော့ဒါနကုသိုလ်တွေပြုဘူးလာပါပြီသီလကုသိုလ်တွေပြုဘူးလာပါပြီသမထဘာဝနာပြုဘူးလာပါပြီသို့တော့ဒီကုသိုလ်တွေပြုဘူးခဲ့တဲ့အားကြောင့်မို့ဥပနိဒေတ္တိနဲ့ဒီကုသိုလ်ပြုနိုင်တဲ့ဘဝမျိုးကိုလာပြီးပိုင်ဆိုင်နေကြတာဒီလိုအဲ့တော့ကုသိုလ်ဆိုတော့အလားတာတော့ဖြစ်ကျိုးထုံးတာမရှိဘူးပေါ့သို့တော့နိဗ္ဗာန်ရောက်တဲ့ကုသိုလ်နိဗ္ဗာန်မရောက်တဲ့ကုသိုလ်ဒီလိုတော့ခြားနာတတ်ပါသေးသစ္စာမသိဘဲနဲ့ကုသိုလ်ပြုနေဟုတ်လားအိုနာသေးပဲရမယ်ခန္ဓာပဲရမယ်လူခန္ဓာနတ်ခန္ဓာတော့ရမှာပေါ့ဗျာလူခန္ဓာရလဲအိုနာသေးပဲနတ်ခန္ဓာရလဲအိုနာသေးပဲအိုနာသေးဆိုဘုရားတွေပြောနေတာကဒီအိုနာသေးလွတ်စေခြင်းလို့ဘုရားတွေပြောလာတာကိုကအိုနာသေးရဖို့ကုသိုလ်တွေပြုပြီးတော့ကြိုးစားကြမယ်ဆိုရင်ဒီကုသိုလ်မျိုးဘုရားသဘောမကျဘူးပေါ့အိုနာသေးလို့တဲ့ကုသိုလ်မျိုးပြုစေခြင်းလို့ဒါမို့ဒါနကုသိုလ်ပြုလဲဉာဏ်ပါမှာသစ္စာသိတဲ့ဉာဏ်ဥသိတတ်ပါမှာသီလကုသိုလ်ဆောက်တည်ပြန်သစ္စာသိတဲ့ဉာဏ်ဥသိတတ်ပါမှာတမ္မာဘာဝနာအထုလို့သစ္စာသိတဲ့ဉာဏ်ဥသိတတ်ပါမှာဒီလိုအဲ့ဒါသစ္စာသိဖို့ဝိပဿနာသစ္စာသိဖို့တက်အားထုတ်ရတာဒီလိုအဲ့တော့ပညာသိဖြစ်အောင်ခန္ဓာကြီးဒုက္ခသစ္စာပါလို့ပညာသိဖြစ်အောင်ဝိပဿနာအမထုတ်လို့မသိနိုင်ဘူးခုခမရတို့သစ္စာတရားဟောပြီးတော့တင်ညာသိနဲ့တော့သစ္စာသိနေကြပြီဗောဒါတင်ညာသိပညာသိဖြစ်အောင်ဝိပဿနာအထုတ်ရတယ်ဒီလိုအဲ့တော့ကုသိုလ်ပြုပြီးဒီကလာအကုသိုလ်အဖြစ်ခံရတာတော့အတော်နစ်နာတယ်နော်အကျိုးပဲမတန်ထွားနိုင်ဘောဒါမို့တချို့နိဗ္ဗာန်တော်တွေမှာပါတဲ့တထေးတွေဂရိ80ချမ်းသာတယ်သို့တော့ဗာသိရွက်ထီဆောင်တယ်မြက်ဖဏစီးတယ်ဒီဖြင်းချမ်းပစိုးတို့ဖြင်းချမ်းဥစားတို့မှာဝတ်တယ်အဲ့ဒါကြတော့ပရစေရနာ
ချိုတဲ့ကဲလို့တဲ့ဒီလိုတွေလှူတဲ့အတွက်တော့တထေးစီကျအကျိုးပေးတာပေါ့သို့သောပရစေရနာပုပ္ပမောဇပရစေရနာသုံးနိုင်မှာနောက်စေရနာနောက်ဆုံးစေရနာတွန့်ကြတော့နောက်ဆုံးစေရနာညံ့ဖြစ်ကြတော့ဒီစီစိမ်မခံစားလို့မတုံလို့မဆွဲလို့သူများလည်းမပင်နိုင်ကိုယ်ရလည်းမတုံမဆွဲဒီလိုတွေဖြစ်နေကြတာတွေကိုဒါဖះလက်တကဒီတထိန်မျိုးတွေရှိသေးတယ်ဒီလိုတွေအဲ့တော့ကုသိုလ်အကြောင်းပြုပြီကလားအကုသိုလ်ဖြစ်ခံလာတော့အမှန်တနှင့်နာလုံးအားကြီးတယ်အကုန်ကြခံပြီးတဲ့ကာလမှာကုန်ကြတော့ကျေးဇူးမများရင်လူကျွတ်တိုင်းကျွတ်နှက်တယ်လို့မဆိုနိုင်ဘူးဗောဒီလိုတွေဒါမို့နေရာကညံပါဖို့လို့တယ်ဒါမို့တောမှလူဖြစ်ရတာလေအမှန်လူပြည့်ရှုံးတယ်အမှန်နှင့်နာတယ်အဲ့လူချင်းတူမဲ့မြို့မှာလူဖြစ်ရတယ်တောမှလူဖြစ်ရတယ်အများကြီးกว่าတယ်တရွာမှတကြောင်ဘုံကြီးဒီတကြောင်မှာကြောက်နေတဲ့ဘုံကြီးကောင်းရင်ကောင်းမကောင်းရင်တရွာလုံးနှင့်နာရောပဲဒီလိုတွေအဲ့တော့ဘုန်းကြီးတို့တောကြောင်ကိုဥပုဒ္ဒရာလာပြီးကလောအကုသို့ပြုညတဲ့ရွာလေးကလေသူတို့တရွာတကြောင်သူတို့ကိုယ်ခဲ့တဲ့ဘုန်းကြီးမကောင်းတယ်လာလျှောက်လိုက်ကြတာတွေဒါမဲ့သူမကောင်းနေတာကတရွာဥရွာထိပ်ကနေပြီးကလာမကောင်းဖြစ်နေပြုမှုနေတော့ဒီရွာနဲ့နာပြီဗောတော့ကုသိုလ်ဖြစ်ဖြစ်အကုသိုလ်တွေအကျိုးရင်အကျိုးဆက်ဒီလိုနှမျိုးရှိတယ်အကျိုးရင်ကတော့သူပြုတဲ့အကုသိုလ်သူပဲခံရမှာပေါ့ဘယ်သူမှဝေမျှခံပြမလို့ဘူးဒါအကျိုးရင်အကျိုးဆက်အကျိုးပြကြတော့သူနဲ့ပတ်သက်ဆက်နွယ်ရအကုန်လုံးထိကြိုက်တယ်ဒီလိုတွေဒါမှမဟုတ်နေရာကညံပါကြသားမှာသူမြတ်ပါဇက်ပြလမ်းမဆုံးကြသေးနဲ့ဒါဖះအဆုံးပါတယ်နော်သူမြတ်ပါဇက်ပြလမ်းမဆုံးကြသေးနဲ့ကုသိုလ်ပြုရင်ကုသိုလ်တန်တာပြုတော့နေရာကညံပါပါမှာညံမပါရင်ခင်ဗျားတို့သူမြတ်မြောက်ပေးတိုင်းဟုတ်ဗလားအငြိမ်လေးထဲအောင်မဇာကလေးထဲအောင်မဘုန်းကြီးတို့တော့ကြတော့အဲ့လိုထဲနိုင်မှဟုတ်ဗလားဝတ္တဘိဒဘကြောနဲ့ကျွေးနိုင်မှဘုန်းကြီးတို့ကလေးတို့ကဒီလိုတွေကိုဝတ္တဘိဒဘတုံးဆိုတာအဲ့လိုတော့အပြိုလေးတွေပါတွေကဘိဒဘထုံးဆိုတာကစရုံးကြီးတွေကိုအဲ့လိုဝတ္တအတုံးကြီးချက်ပြီးကလားဝတ္တတန်တန်ကျွေးနိုင်မှာပေါ့လေအဲ့ဒီလိုတွေအဲ့တော့ကုသိုလ်အကြောင်းပြုလို့အကုသိုလ်ဖြစ်နေကြတာလေဒီလိုနားလည်ထားပါဒါနဲ့တော့သဘောပေါက်လာညနေကျမှအကျေဝေမှပြောကြသို့အဲ့ဒါနာတပိုင်းတည်းတော့ကြပါအောင်စို့